ဆိုပါရေမတော်တဆမှုကြောင့်ပြိုင်ငါဝမှာပါလာတဲ့အမျိုးသားနှစ်ဦးတန်းရပြင်းထန်စွာရရှိခဲ့တယ်လို့မယန်းကုန်းရဲစခန်းမှာရဲရရှိတအူရဲ့ပြောကြားချက်အရာသိရပါတယ်ဖြစ်စဉ်မှာအရှိန်နဲ့တပင်ကိုဝင်တိုက်ခဲ့တဲ့အဆိုပါပြိုင်ငါဟာပြည်လမ်းမာရဲ့လက်ထံဘက်အချမ်းကမောင်းနေလာရတာကနေအရှိန်လွန်ပြီးလမ်းဘေးတပင်ကိုဝင်တိုက်ခဲ့မိခြင်းဖြစ်နိုင်တာဖြစ်စဉ်တိကျကိုတော့အသေးစိတ်မပြော
င်ငံ၅စီးကိုဖမ်းဆီးသိမ်းဆီးအရေးယူထားတယ်လို့သိရပါတယ်ရှင်။